ကလေးပြုစုစောင့်ရှောက်ရေးကိဟာကိုလာရောက်ပြီးတော့အနုပညာရှင်များနဲ့ဒီတွဲဖက်ပြီးတော့အရာယူတိုင်းဒေသကြီးအတွင်းမှာလူငွေကျုပ်ပြုလုပ်ငန်းများကိုလိုက်လံကူညီဆောင်ရွက်ပေးရရှင်လူငွေပရာဟိတာဖွဲ့ဖွဲ့လည်းဖြစ်ပါရရှင်ဒီဖွဲ့အနေနဲ့ဒုတိယကြိမ်မြောက်အနေနဲ့2021ခုနှစ်မေလကုန်နောက်ဆုံးပတ်မှာဆိုရင်တော့နံပါတ်1အနုပညာရှင်များနဲ့ဒီတွဲဖက်ပြီးတော့အရာယူတိုင်းဒေသကြီးအတွင်းမှာလ
ဘာပြားရှင် Hope for Children Hope for Peace ဆိုတဲ့ Charity လူမှုရေးရံပုံငွေပွဲတော်ကြီးကို2014ခုနှစ်မေလမှာပထမအဆုံးချိန်အောင်မြင်စွာဖြင့်ကျင်းပပြုလုပ်နိုင်ခဲ့ပါပြီ။အခု2015ခုနှစ်မေလမှာဒုတိယချိန်မြောက်ကျင်းပပြုလုပ်ဖို့အတွက်စီစဉ်ဖြစ်ခဲ့ပါပြီရှင်။ဒီလူမှုရေးရံပုံငွေပွဲတော်ကြီးမှာမြန်မာနိုင်ငံနုပညာလောကမှာရှိကြတဲ့ Model တရုတ်ဆောင်အဆိုတော်စောင့်ရိတ်နေပေအသီးသီးကခြေဖွင့်ပေါင်း100ကျော်တို့ကနေပြီးတော့ပါဝင်လှုပ်ရှားသွားကြမှာပဲဖြစ်ပါရဲ့ရှင်။ဒီ Hope for Children Hope for Peace Charity ကိုကိုရော2014ခုနှစ်မေလမှာစတင်ဖွဲ့စည်းခဲ့တယ်ဗောနော်စတင်ဖွဲ့စည်းတဲ့ရည်ရွယ်ချက်ကတော့မြန်မာနိုင်ငံတဝမ်းမှာရှိတဲ့မိဘမဲ့ကလေးတွေရယ်ဆင်းရဲနှမ်းပါပြီးတော့ကြောင်းမနေနိုင်တဲ့ကလေးတွေရယ်ဆင်းရဲချွတ်တဲ့တဲ့မိသားစုတွေအတွက်ရည်ရွယ်ပြီးတော့ကိုရောဖွဲ့စည်းထားတာဗောနော်ဖွဲ့စည်းထားတာကတော့ကိုရောဒီမေလမှာစတင်ဖွဲ့စည်းတယ်အဲမေလမှာပဲကိုရောမနှစ်ကဗောနော်2014ခုနှစ်ကဒီဟိုချောင်းသာမှာရှိရွှေတောင်ရင်ရွာကြီးလေးရွာကိုရောတွားရောက်လှူဒါန်းနိုင်ခဲ့တယ်ဗောနော်နှုတ်ပြန်ရှင်နဲ့ရောက်90နီးပါးလောက်ပါဝင်တယ်ဒီနှစ်ကတော့ဒါဒုတိယအကြိမ်ကျင်းပခြင်းဖြစ်ပါတယ်ညီမလေးဟုတ်ဒီနှစ်2015ခုနှစ်အတွက်ဆိုလို့ရှိရင်အကိုရောရွေးချယ်ထားတာကတော့ဒိုင်ဦးမြို့ဗောနော်ဒိုင်ဦးမြို့မှာရှိတဲ့ရန်ကုန်မန္တလေးအမြင်လမ်းမကြီးမိုင်တန်66မိုင်ကနေဒိုင်ဦးမြို့ရဲကိုအကိုရောဒီဆိုင်ကယ်တွေကျွဲလှဲတွေနေဗောနော်အဲ့လိုမျိုးတွေဟိုလူတွေမရောက်နိုင်တဲ့နေရာပေါ့နော်အဲ့လိုနေရာဆင်းရဲနွမ်းပါတဲ့နေရာတွေကိုတော့တွားရပါတယ်။တွားပြီးအဲ့ဒီနေရာတွေမှာရှိရရွာရွာတွေနောက်စာတင်ချောင်းတွေစာတင်ချောင်းတွေမှာဆိုလို့ရှိရင်အဲဟိုသူငယ်တန်းကနေလေးတန်းအထိပေါ့နော်အယောက်တရာလောက်ရှိရချောင်းဆိုလို့ရှိရင်ပြီး20ပတ်လည်လောက်ပဲရှိအဲ့လိုချောင်းလေးတွေကိုအကိုတို့ကချောင်းဆောင်ဆောက်ဖို့အတွက်ကိုတွားရောက်လှူဒါန်းမယ်။အဲဟိုအလူငယ်တွေအနေနဲ့ကတော့မနှစ်ကအကိုတို့တွားရောက်လှူဒါန်းနိုင်ခဲ့တာချက်သိန်းတရာဘူးအထိတွားရောက်လှူဒါန်းနိုင်ခဲ့မှာဒီနှစ်တော့အဲ့ထက်ပိုမိုပြီးလည်းအလူငယ်ရရှိမယ်လို့လည်းယုံကြည်ပါတယ်။နောက်ဒီနှစ်မှာလည်းဟိုမြန်မာနိုင်ငံရဲ့ထိပ်တန်း celebrity တွေကိုယ်တိုင်ကိုကတို့ရဲ့ငွေအားရောလူအားရောအကုန်လုံးပါဝင်ပေးတဲ့အတွက်ဒီနှစ်တွားလှူမယ့်နေရာတွေလည်းအလွန်ထိရောက်ပြီးအကျိုးရှိမယ်လို့လည်းယုံကြည်ပါတယ်ညီမလေးဟုတ်ခုလောလောဆယ်ကတော့အဖွဲ့ဝင်ဦး20လောက်ရှိပါပြီအဲ့ထဲမှာအနုပညာရှင်တွေလည်းပါတယ်ပေါ့နော်မန်နော်လီစာတို့ကအစပါဝင်ပါတယ်တခြားဒီဟို model တွေပါတယ်လည်းအကုန်ပါဝင်ပါတယ်ညီမလေးဟုတ်ရှေ့ဆက်ပြီးဆောင်ရွက်မှာတော့အကိုတို့ဒီဟိုအကိုတို့ကအနုပညာရှင်တွေနဲ့ပတ်သက်တဲ့အဓိကအဖွဲ့အစည်းဆိုအကိုကိုနိုင်ကောကလည်းမီဒီယာမှာပေါ့နော် Style Magazine Area ချုပ်ဖြစ်တယ်လဲဆိုတော့အကိုဘက်မှာမီဒီယာနဲ့အနုပညာရှင်အားရလဲရှိရဲဆိုတော့ဒီဟိုဟိုရှေ့ဆက်ပြီးတော့လည်းဒီလိုမျိုးအခုဒါဒုတိယကြိမ်ဆိုတော့တတိယကြိမ်စတော့ရာကြိမ်အဲ့ဒါတွေလည်းဆက်ပြီးလှုပ်သွားပါမယ်နောက်ပြီးတော့ဒီလို Charity နဲ့ပတ်သက်တဲ့ဟိုအခွေပေါ့နော်တချင်းခွေတွေကိုဒီလိုနာမည်ကြီး Celebrity တွေမြောက်များစွာနဲ့အကိုတို့ကဒီအခွေထုတ်ပြီးတော့ဗောနော်ဒီပြည်သူတွေလက်ထဲကိုလည်းအရောက်ဖြန့်သွားဖို့ရှိပါတယ်။နောက်ဒီလိုမျိုး Hope for Children Charity အတွက်ကိုဒီ fan share တဲ့ဒီလိုမျိုးဖြောပြပွဲကြီးတွေလည်းလုပ်သွားဖို့လည်းဟိုစဉ်းစားထားပါတယ်ဒီမှာလေဟုတ်။ဒီမှာပြရှင်အခုမြင်တွေ့နေရတဲ့အစီအစဉ်ကတော့နာမည်ကြီးနုပညာရှင်များကိုနိုင်ငံကျော်ဓာတ်ပုံဆရာများနဲ့တွေ့ဖက်ပြီးတော့မိမမဲ့ကလေးငယ်များနဲ့တူဓာတ်ပုံရိုက်ကူးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်ရှင်။ဒါဒုတိယကြိမ်ပေါ့ဟိုအရန်ကောင်းတဲ့အစီအစဉ်လေးပါဟိုပထမကြိမ်တုန်းကလည်းသူတို့ခေါ်တယ်လေကိုတို့အနုပညာရှင်တွေဒီလိုပဲပါဝင်ပြီးတော့ကူညီပေးဖို့ပေါ့နော်ဒါပေမဲ့အဲ့ဒီတုန်းကတော့ကိုခီးထွက်တဲ့ကြိမ်နဲ့ကြုံသွားတယ်ကွာမကိုစိတ်ကပါဝင်ခြင်းပေမဲ့လည်းအခမ်းမသိငယ်ဘူးပေါ့နော်အဲ့တော့အခုတို့ဒီလိုဒုတိယကြိမ်အခွင့်အရေးရတဲ့ခါမှာကိုတတ်နိုင်တယ်ပြီးပါဝင်ပြီးဖြစ်တာပါဟုတ်
เออดีลูกปูรุงานี่ก้าวมาเลยบาปลุ่ยสบวนอ่ะลูกที่เอากับอุซิบิดูอัตเต็มพ่อเลยอุซิบิลูกไปได้ขาจาโรดากูรู้นุบยาชนีอาลงเลยป่าวเอ็มเช็ดเดบอนอ่ะโอ้ดาลูกเล็กเช็ดเช็คเห็นอาลงตัวบิลูกเช็ดได้ขาจาโรตุลุลีดีเปียววาเลยตุลุลีใส่ชนะวาเลยตุลุลีตัวแต่ร้องตันยามาอากุญิพี่ตัวเลยสุดากูรีตัวมียาฮีโอ้ลูกปียาจูเลนนัดเดบอนอ่ะกูเอ็ดดีลูตุลุกลีสบวาสุดาอาลงสวามีบะงั้นกลีสุดา ဘလိုပဲပြောမိနေဖာနဲ့အဆုံးရှိစေချင်တယ်ပေါ့နော်အဲ့ဒါလေးပြန်စစ်စမ်းနေတယ်ဒါကြောင့်ခံစားရပါတယ်ပြပပြရှင် Hope for Children Hope for Peace Charity အဖွဲ့အနေနဲ့ 2015ခုနှစ်မေလ9ရက်ပတ်ဒါမှမဟုတ်ဇွန်လပထမပတ်အတွင်းမှာနိုင်ငံကျော်နှုတ်ပညာရှင်များပါဝင်ပြီး အေရဝီတိုင်းဒေသကြီးချောင်းနာမြို့နယ်ရေတောင်ရဲကျေးရွာခွဲအတွင်းမှာရှိတဲ့ရက်ကွက်တိ 草岗街园、石基街园呢，有多街园名嘛？是耶，新沿路旁边，江门内内的客林街名，米达斯文名呢，沙田街名，大屋庙呢，阿面兰马街，买台超市超门嘛？是耶，公庙、曼平兰松街园是，江内一些新沿路旁边客林街名呢，沙田街、沙龙湖庙段，龙门路龙门庙古，来把八万商业庄们，是这么去摆的先。 มาเรื่องว่าจ้ารอมีบ้านเนี่ยอะไรยาวเลยตัวจ้ารอผู้บีรอเลยคลีเดียวผู้บีรอเช็ดเลยเนาะผู้บีรอเลยหัวเช็ดน้าเลยไปบีรอโอ้กูจริงเลยซาดเลยล่ะตัวเรามีบ้านแม่เนี่ยเชิงเลยมากูเรียกแต่ท่านนี่เนี่ยคุณยิบีรับมาตัวดีก็เราใส่ได้ก็ยังเต็มไม่รับเนาะภาษาเนี่ยเราไปไปตัวเราใส่ได้เลยยังเต็มมาไปไหนก็สโลชันคลีเดียมีอะไรที่เราเชื่อเนี่ยมาบ่เนาะแล้วตัวเราใส่ได้เดียวดีก็ยังเต็มไม่หมดมาเราตั้งในตัวเราเลยคุณยิบีรับ
ဟိုအမားတို့ရဲ့ဒီချွေးနှန်းစာလေးနဲ့ကုညီရတာလည်းဘာမှမဟုတ်ပေမဲ့အများကြီးပေါင်းလိုက်တဲ့ခါကျလို့ရှိရင်ကလေးတွေအတွက်ကိုအဓိကအကျိုးသက်ရောက်မှာပေါ့နော်ကျွန်တော်တို့ဒီမစ္စတာတွေတယောက်အနေနဲ့လေကျွန်တော်တို့မြန်မာနိုင်ငံကြီးတိုးတက်ဖို့ဆိုရလေဒီကလေးလူငယ်တွေကိုအရင်ဆုံးဖွံ့ဖြိုးတိုးတက်အောင်ကျွန်တော်တို့လုပ်နိုင်မှဒီနိုင်ငံကြီးကတိုးတက်မှာလေဒီကျွန်တော်တို့ရဲ့ဒီ generation ဒီခုမှစတဲ့ generation လေးတွေကိုပို့ပြီးတော့ပြိုးထောင်ပေးနိုင်မှကျွန်တော်တို့နိုင်ငံကြီးလည်းတိုးတက်မှာဖြစ်တဲ့အတွက်ကျွန်တော်လည်းကျွန်တော်ဘက်ကနေပြီးတော့တန်နိုင်တဲ့လောက်ကူညီခြင်းတဲ့အတွက်ကျွန်တော်လာပြီးတော့ဟုတ်ကူညီတာဖြစ်ပါတယ်ဒီကြတော့ကျွန်တော်ကလည်းအရင်ကကလေးကိုချက်ပါတယ်ဟိုကလေးနေလေဆော့အပြောရပါတော့ဟိုကလေးနေအဲ့လိုပြောပြောပွားပွားလေးကိုကဓာတ်ပုံနေပါရိုက်တဲ့အတွက်ကလည်းဟိုတခြားအကြောင်းတော့မဟုတ်ပါတော့ဒီကျွန်တော်တို့ဒီရဲ့ poster လေးနေအဲကျွန်တော်တို့ခရီးတွေပါရေးသွားမယ်ပြီးတော့ဒီ poster လေးနေလည်းကြော်ညာလို့ရပါတော့ဟိုကျွန်တော်တို့တော့မှကလေးတွေကိုဒီလောက်ချစ်နိုင်နေရပဲလူတွေအားလုံးကလည်းဟိုတွေ့မြင်ပြီးတော့ပေါ့နော်ကလေးတွေကိုချစ်ကြမယ်ပို့ပြီးတော့လေဒီဓာတ်ပုံလေးကိုကြည့်ပြီးတော့ဟိုရင်းရင်းနှီးနှီးရှိတဲ့လို့ထင်ကြမယ်ပေါ့နော်ဒီမှာဥဆောင်နဲ့ကိုချစ်ထိုက်ကမနစ်ကရေကသူကအမြဲတမ်းဖိတ်ပါတယ်မနစ်ကတော့ဖြူဖြူအနေနဲ့လူကိုယ်တိုင်မပါဝင်လိုက်နိုင်တဲ့အတွက်ကြောင့်ငွေနဲ့ပဲပါဝင်ဖြစ်တယ်ပေါ့နော်ဒီတစ်ခါကျတော့ဖြူရန်ကုန်မှာလည်းရှိနေတဲ့အချိန်ဖြစ်တယ်ဆိုတော့ကလေးလေးတွေနဲ့ပါတပုံရိုက်ပေးဖြစ်တာပါကလေးကသဘင်အရန်ဆွဲမတရားဖြစ်ပါရဲ့ဘာဆိုဖြူဖြူကလေးတိတ်မချီဘူးဟွာတော့ house agent တော့ကတော့ဟိုဖြူဖြူအလုပ်တင်ဆရာဝန်စင်တော့ကတော့ကလေးဆေးရုံမှာဆိုကျွန်တော်ကလေးတွေအများကြီးတွေ့ဘူးတာပေါ့နော်အဲ့တော့ကတော့ကလေးတွေ့ပြီဆိုလို့ရှင်ဆေးထိုးဖို့လောက်ပဲကိုကစဉ်းစားနေရတဲ့သူအခုဒီမှာတော့တပုံရိုက်ပေးဖို့လာတာဆိုတော့ mood ကတမျိုးပေါ့နော်ဟိုမှာဆိုလို့ရှင်တော့ကလေးတွေကကိုတွေ့လို့ရှင်ပျော်လဲပျော်ရဲဆေးထိုးရမယ်ဆိုတာတွေ့လို့ရှင်သိလို့ရှင်လဲသူကလန့်လဲလန့်ကြတယ်ဒီကြားထဲမှာတော့ကိုအတူလေးကိုပဲကိုချီတာပို့တာကစားတာလုပ်ဖြစ်တာပေါ့လေဒီလိုမျိုးတော့ဟိုတပ်ပုံရိုက်အတွက်ကိုတော့ကလေးလေးတွေနဲ့တီတန်ရိုက်တာမျိုးကိုတခါမှဖြူမလုပ်ဘူးပါပါများရှင်မိဘမဲ့ကလေးငယ်များဟာနောင်လာမဲ့နာကက်ဘွားများမှာ
ခေါင်းဆောင်ကောင်းလေးဖြစ်လာကြမှာပါ။ဒါကြောင့်မိဘမဲ့ကလေးငယ်တွေရဲ့ဘဝတွေကိုစောင့်နာတနာဖို့အတွက်အရေးကြီးလာပါတယ်ရှင်။အခုဆိုရင်လေမီဒီယာလောကအနုပညာလောကဂီတလောကမှာရှိရဲ့ရပယ်တီးတီးကနေပြီးတော့မိဘမဲ့ကလေးငယ်များအတွက်များစွာတော့လူမှုရေးလုပ်ငန်းများကိုလည်းစောင့်ရဲလုပ်ကိုင်နေပြီဖြစ်ပါတယ်ရှင်။အဲဒီလိုအလူရှင်တွေကလာပြီးတော့အပါဝင်မယ်ဆိုရင်တော့ဒါကိုတို့အတိုင်းမတီဝမ်းသာမှာပေါ့ဘာလို့ဆိုတော့ဒီဟာလဲသူတို့တွေအတွက်အားလုံးအတွက်တဏှာမဟုတ်တဏှာတော့တို့အကျိုးရှိသွားမယ်လေအဲ့တော့အလူရှင်တွေအားလုံးလည်းဖိတ်ခေါ်ပါတယ်လို့ဒီအဖွဲ့နဲ့လည်းပူးပေါင်းပါဝင်ကြပါလို့ကမ်းလှမ်းပါတယ်ဟုတ်မအနေနဲ့ပြောချင်တာကတော့ဒီ charity တွေကိုဒီကလေးတွေအတွက်မှမဟုတ်ဘူးပေါ့နော်တော်တော်များများအမှုပညာရှင်တွေခုနောက်ပိုင်း charity တွေလောက်လာတယ်အဲ့ဒါကလည်းကောင်းတယ်ဆိုတော့အားလေးတွေကိုပြောချင်တယ်ပေါ့နော်ပို့ပြီးတော့များများလည်းလှုပ်စေချင်တယ်အားလုံးကိုလည်းလေကိုတတ်နိုင်သလောက်လေးပေါ့ပြီးတော့ဒီအစီအစဉ်လေးကတော်တော်လေးကိုကောင်းပါတယ်ကလေးတွေအပြင်တို့ရဲ့စိတ်ဓာတ်တွေကိုမြင့်တင်ပေးဖို့အတွက်အမားတို့ကတတတအားကူညီပေးရတာဖြစ်တဲ့အတွက်အမားနဲ့တူတငယ်ချင်းတွေအားလုံးကိုလည်းဖိတ်ခေါ်ပါတယ်အခုဆိုရင်ကျွန်တော်တို့လည်းကျွန်တော်တို့တတ်နိုင်တယ်လားပေါ့နော်ကျွန်တော်အမှုပညာရှင်အမှုပညာကနေရတဲ့ငွေလေးနဲ့ကျွန်တော်တို့လည်းကိုတတ်နေလို့ကျွန်တော်တို့လူတန်းပါတယ်ဟိုပရိသတ်ကြီးအားလုံးလည်းကျွန်တော်တို့ဒီကလေးငယ်လေးပေါ့နော်ဟိုကလေးငယ်လေးကိုဒီမိသားစုချင်းစာနာပြီးတော့ဟိုကိုဘက်ကတိုက်နိုင်လောက်ပေါ့နော်ကိုဘက်ကတိုက်နိုင်လောက်လှူရစေချင်ပါတယ်ဒီမှာပါဝင်ပေးကြတဲ့လူရှင်များအားလုံးကိုလည်းကျေးဇူးတင်ပါတယ်ထပ်ပြီးတော့ဟိုပါဝင်ခြင်းနဲ့ပရိသတ်တွေမိတ်ဆွေတွေရှိတယ်ဆိုလို့ရှိရင်လည်းဒီ Hope for Children Hope for Peace အဖွဲ့ကိုဆက်သွယ်ပြီးတော့လှူဒါန်းနိုင်ပါတယ်လို့ပြပါများရှင်လူတိုင်းဝဲမှာရှိကြတဲ့ကလင်းငယ်ရဲ့မျှော်လင့်ချက်ဟာလူတိုင်းအလုံးလူချင်းတောင်းတနေရဲ့ငြင်းချင်းရေးမျှော်လင့်ချက်တစ်ခုလည်းဖြစ်ပါရဲ့ရှင်ပြောပြရှင်ဒီကနေ့မှာရိုက်ကူးတင်ဆက်ပေးခဲ့အစီအစဉ်ကတော့ Hope for Children Hope for Peace Charity အဖွဲ့မှလှူရှောင်းမှုအစီအစဉ်တည်းရဲ့အနေနဲ့ညမကျော်နှုပညာရှင်များနဲ့အတူရန်ကုန်မြို့ရှိကုန်းတိုင်းကလေးပြုစုစောက်ချောက်ရေးကိဟာမှာကလေးငယ်များနဲ့အတူတွဲဖက်ပြီးတော့ပျော်ရွှင်ဖွယ်ရာကောင်းလာတဲ့တက္ကသိုလ်ရိုက်ကူးမှုအစီအစဉ်များကိုတင်ဆက်ပေးခဲ့တာဖြစ်ပါရဲ့ရှင်ပြောပြရှင် Hope for Children Hope for Peace Charity အဖွဲ့အနေနဲ့လှူရှောင်းမှုအစီအစဉ်အနေနဲ့2015ခုနှစ်ဘေလကုန်ပိုင်းမှာညမကျော်နှုပညာရှင်များနဲ့အတူအေရော်တိုင်းဒေသကြီးတွင်းမှာလူမှုရေးအကျိုးပြုလုပ်ငန်းများကိုလိုင်းလံဆောင်ရွက်တောင်းပန်စီစဉ်ထားပါတယ်ရှင်။ဒါကြောင့်မို့ကျွန်တော်ဒီကနေ့စီစဉ်လေးကိုကြည့်ရှုခံစားအားပေးနေကြတဲ့ဒီဘပညာအနေနဲ့လေအလူငွေများထဲဝင်ပြီးလှူဒန်းလိုပါက2015ခုနှစ်မေလ20ရက်နေ့နောက်ဆုံးထားပြီးတော့ရန်ကုန်မြို့ရွှေကုန်းတိုင်းကလေးဟုစုစောက်ချောက်ကြီးကိဟာမှာလာရောက်ပြီးတော့အလူငွေများထဲဝင်လှူဒန်းနိုင်တဲ့ဆွဲအကြောင်းကိုလေကျွန်တော်ဒီကနေ့စီစဉ်ပါတဲ့အတင်းကောင်းပါပြစေရှင်။ကျွန်တော်ဒီကနေ့စီစဉ်လေးကိုအချိန်တစ်ခုပေးပြီးတော့ကြည့်ရှုခံစားအားပေးခဲ့ကြတဲ့အတွက်လေကျေးဇူးများတင်ရှိပါတယ်ရှင်။